Tang Pi Tamha Ninne Tamha Chao Sit Data Do Ma Sit Kaw Si Pyak Khat Lai De Lanet Chi Chao Ayata Chao U Pa Chin Mi Ti Saung Pi Tu U Thikai Dan Ya Ya Si Ka Ne Ain Le Lou Mi Lao Pyak Si Khat Ba De Pyak Sin Ma Chao Mae Myo Ko Mhon Tisat Wo Ma Sit Kaw Si Ka Pyak Khat Lai De Lanet Chi Ta Long Ha Ayata Ne Ain Paw Ko Cha Yak Paw Kwe Ya Atet 40 Ne Aywe Amyo Tami Tu U Ne Amyo Ta Na U Pa Chin Mi Ti Saung Khat De Apin ရက်ွက်ရှင်းမှာလဲကာဝတ်လျှော့ဆိုင်အတွင်းလက်နေကြီးကြာရပောက်ွက်မှုကြောင့်မိလာမှုဖြစ်ပွားရာကာတုံးစီမိလာပျက်စီးခဲ့ပါတယ်အလားတူလက်ရှုံမျိုးရက်ွက်တင်မှာလဲလက်နေကြီးကြာရပောက်ွက်မှုကြောင့်မိသားစုဝင်တုံးဦးလက်နေကြီးစတိမဲတည်ဆုံခဲ့ပါတယ်ဒါအပြင်မိုးကုံးမျိုးအရှိပိုင်းညောင်ပင်လေးရွာမှာလက်နေကြီးဟာနေအိမ်ပေါ်ကိုကြာရပောက်ွက်မှုကြောင့်အမျိုးသားတဦးထိမဲ့နိုင်ရာရရှိပြီးချက်မြတာရက်ွက်နဲ့ရေပူရွာမှာလဲလက်နေကြီးကြာရပောက်ွက်မှုဖြစ်ရာနေအိမ်တလုံးထိမဲ့ပြီးမိလာပျက်စီးခဲ့ပါတယ်ပလန်ပြင်းနယ်လွမြောက်ရတဲ့ UPSIF channel ကလေးရဲ့အပြည့်ရထားတော်လဲစစ်ကောက်စီကလေကြောင်းနဲ့လက်နက်ကြီးစက်တပ်ပစ်ခတ်တိုက်ခတ်မှုကြောင့်အပြည့်ရတုံးရဲ့အတွင်းမှာအယတာ9ဦးတေဆုံးပြီး9ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်တိုက်ပွဲ23ရက်အတွင်းမှာစစ်ကောက်စီကအယတာများ UTP လေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အယတာ86ဦးတေဆုံးပြီး112ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်